Now we go to Pua, Doctor Shin, send it out clearly, Lindsay sighing. Don't be a move, Pip by the last shin. Pitch up busy, Jim Body. Don't be a move, Pit there, Sura, no. Jim, I'm here and your body, no. Can I go out, check Yarava, don't be a move, Pit there, Sura, no. I draw. อ่อลินซีซ้ายเองต้องมีหมู่ผิดเลยสอดูจี้เลยบ่เนาะเมียนรู้สิเนี่ยเนี่ยตรงเนี่ยด้วยมาในรู้สิณปัดเนี่ยตะละด้วยมาต้องมีหมู่ลาเมรู้เสยยกซ้ายเองโกยอกกาต้องมีหมู่ผิดเมอ่าต้องมีหมู่จองชิ้นใหญ่เอ้าเว้ทับเปลี่ยนตะเลเลยจม้ายึดเปลี่ยนเอ้าต้องมีหมู่สอเจ้าเสียไม่รู้คณะกว่าอัจฉะเปลี่ยนอ่ะเอ้านอกซ้องเลยจ้าจม้าจม้ารู้เสียอ่ะอเมรันชิ้นเปลี่ยนเลยวัตตปอกตาเลยจม้าชิ้นเปลี่ยนเนาะอ้าวเซนเนี
တော့ကလေးတွေကเนาะအရန်ကိုတန့်ရှင်းစင်ကြတုံ့ပြန်မှုဆိုတာအရင်တုန်းကဖြစ်ခဲ့တဲ့ယောဂလက္ခဏာတွေပြန်ပြတာကိုတုံ့ပြန်မှုလို့ခေါ်တာကျမအမြဲပြောတယ်အဆိုင်ယောဂရှိရင်ဖိုက်အောင်လည်းပါလေပြန်ပြမယ်ဟုတ်လားအသေးယောဂရှိလို့ရှိရင်လည်းညာဘက်မှာဝမ်ပိုက်ကညာဘက်မှာအောင်နေလို့ဟုတ်လားပြုတ်မယ်လို့အံမယ်လို့ဒါမျိုးတွေဒါပါလေသူတို့ရဲ့ယောဂလက္ခဏာတွေပြန်ပြတာကိုတုံ့ပြန်မှုလို့ခေါ်တယ်ဆယ်နှစ်အောက်ကလေးတွေမှာဆိုတော့ဆယ်နှစ်အောက်ကလေးတွေမှာမွေးရပါယောဂပါလာတယ်ဆိုရင်တော့ဟောတမျိုးပေါ့လေနော်မွေးရပါယောဂမပါလာတဲ့တာမန်ပေါ့နော်မွေးလာတဲ့ပုံမှန်အတိုင်းမွေးလာတဲ့ကလေးတွေမှာဆိုလို့ရှိရင်တော့ကျွန်မထင်ပါတယ်နော်တုံ့ပြန်မှုမရှိတလို့ပါပဲနော်တုံ့ပြန်မှုအရင်မစဉ်းစားပါနဲ့နော်တုံ့ပြန်မှုအရင်စဉ်းစားကျွန်မတို့လေးကင်စားသမားတယောက်ကတုံ့ပြန်မှုကြောက်တာဒါဟုတ်စားရဲဘူးအဲ့လိုဖြစ်နေတာတုံ့ပြန်မှုနဲ့ကင်စာနဲ့ဘယ်ဟာကိုကြောက်ဖို့ကောင်းလဲကင်စာကြောက်ဖို့ကောင်းနေတာเนาะတုံ့ပြန်မှုကဘယ်လိုခေါ်လဲအချက်ပြယုံလေးပဲအချက်ပြတာလဲတစ်ချိန်လုံး24နာရီပြနေတာမဟုတ်ဥပမာဝင်သွားတယ်ဆိုလဲအဲဟို50ချိန်တော့သွားလိုက်မယ်ဒီလိုမျိုးပါတရက်နှစ်ရက်ပေါ့เนาะအဲ့တော့အကြီးကြီးမစဉ်းစားပါနဲ့เนาะအဲ့တော့ကလေးတွေမှာကျမအများကြီးပြောတယ်ကလေးတွေဒီကျမနဲ့ပတ်သက်ပြီးကလေးတွေတောက်တယ်ဆိုရင်ကလေးတွေမှာတုံ့ပြန်မှုမဖြစ်ဘူးကြောက်မနေနဲ့အဲသူ့အမေကိုအဲ့လိုပဲပြောလိုက်တယ်အော်အဲ့ဆိုသူ့အမေကလည်းဟုတ်ကဲဆိုပြီးသွားပြီเนาะအာတုံ့ပြန်မှုအကြောင်းအရန်ရှင်းပြတယ်အရန်ဟိုဖျဲချောက်လိုက်တယ်လို့ပေါ့เนาะအဲ့ဒါဆိုလို့ရှင်သူတို့ကလည်းစားဖို့ကြောက်သွားကလေးတွေမှာကတုံ့ပြန်မှုမှမရှိဘူးရဲရဲကြွေးလိုက်အဲဒါပဲတုံ့ပြန်မှုဆိုတာနင်တို့ကလေးတွေဝတ်သက်ပေါက်ဘူးတယ်မလားဝတ်သက်ပေါက်လို့ရှင်ကန်နေလေအေးကန်တာဒါပဲကန်နေဆိုတော့မဖြစ်လေယောဂပြီးသွားတာဒါပဲနော်ဥမာပြန်ဝတ်သက်ပေါက်တာပါလေလက်ကလေးတွေလိုမျက်လုံးလေးတွေမှာထွက်လာလေအဲအဲ့ဒါဆိုယောဂပြီးသွားညှိုးသွားပြီဝတ်သက်ကဒီသဘောပဲနော်ဒါကြောင့်မလို့ဆယ်နှစ်အောက်ကလေးတွေတုံ့ပြန်မှုဖြစ်သလားယောဂကြီးတခုခုကလေးမှာရှိခဲ့တော့ဖြစ်ကောင်းဖြစ်မယ်ပေါ့နော်ကလေးမှာအသေးယောဂတို့ဘာတို့များတို့နော်တီဘီယောဂတို့တခုရှိရင်တော့ဖြစ်ကောင်းဖြစ်မယ်ဘာယောဂမှာမရှိခဲ့တဲ့ကလေးဆိုလို့ရှိရင်တော့တုံ့ပြန်မှုကလည်းရှိမှာမဟုတ်ပါဘူးเนาะကျမကလေးတွေဘာတုံ့ပြန်မှုမရှိဘူးမကြောက်နေလဲဆိုသူ့အမေကိုပြောလိုက်ရပြီเนาะအမေကလည်းဆရာဝန်စကားကိုနားထောင်တယ်ဘာမှမစဉ်းစားတော့ကလေးကိုတိုက်ဒီလိုမျိုးပဲဖြစ်တယ်ပါလေเนาะเนาะဟိုအကြီးကြီးစဉ်းစားရင်ဟိုဟိုစိုးရိမ်တယ်ကြောက်တယ်ပေါ့เนาะတချို့တွေကเนาะကျမပြည့်ပြောပါလေတုံ့ပြန်မှုကကျမစဉ်းစားတယ်လေအဲတုံ့ပြန်မှုကကျမစားရင်ဘာဖြစ်ပါလဲအဲကျမအဲ့လိုစိတ်ဝင်စားတာလင်းစည်းကိုစိတ်ဝင်စားတဲ့စိတ်ဝင်စားဖို့ရင်မတူဘူးတော့တုံ့ပြန်မှုဆိုတာကိုကြားရတဲ့အခါကျကျမစားရင်ဘာဖြစ်မလဲဒါမျိုးကျမသိကျင်တာအဲ့လိုသိကျင်ရမှာเนาะကြောက်နေရမှာမဟုတ်ဘူးလေเนาะ